မင်္ဂလာပါခင်ဗျာဒီနေ့ဒီ training channel မှာကြိုဆိုပါရစေကျွန်တော်မျိုးတော့တူအောင်ပြပါဒီနေ့မှာတော့ကျွန်တော်ဒီ forex stock crypto trading ပြတဲ့ခါမှာကျွန်တော်တို့အသုံးဝင်တဲ့ဒီ risk management အကြောင်းကိုကျွန်တော်တစ်ချက်ရှင်းပြပေးခြင်းပါတယ် risk management လို့ပြောတဲ့ခါကျရင်တော့ကျွန်တော်တို့ဒီကဏ္ဍကတော့အရင်အခြေပြန့်နေပေါ့ဗျာကျွန်တော်တို့အနေနဲ့တည်ထားမယ်ဒီဟိုအတွေးခေါ်အပြင် risk management အနေနဲ့လည်းရှိတယ်ဘူးကျွန်တော်ကိန်းဂဏန်းအပြင်လည်းကျွန်တော်တည်ရမယ် risk management ဆိုတာရှိပါတယ်ဆိုတော့ကျွန်တော်တို့ဒီ risk management ကိုကျွန်တော်တည်ရမယ်အတွေးခေါ်အပြင်ပုံစံတော့နောက်ပိုင်း video မှာကျွန်တော်လုပ်ပေးဖို့ကျွန်တော်ရထားပါတယ်အခုတော့လောလောဆယ်ဒီ video မှာတော့ကျွန်တော် risk management ကိုကိန်းဂဏန်းအပြင်ကျွန်တော်ဘယ်လိုတွက်ချက်မလဲဘယ်လိုလုပ်ကြမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့ video လေးမှာကျွန်တော်အသေးစိတ်ရှင်းပြပေးသွားဖြစ်ပါတယ်ဆိုတော့ဒီကွာ live video ကြည့်ကြရအောင်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ဒီနေ့ဒီ trading ပြုလုပ်တဲ့အခါမှာသင်္ချာကိန်းဂဏန်းအပြင်ပေါ့နော် risk management ဘယ်လိုလုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ powerpoint slide မှာကျွန်တော်ရှင်းပြပေးသွားပါမယ်။ပြီးသွားတဲ့ခါကျရင်ကျွန်တော် chat ထဲမှာတစ်ချက်ထပ်ပြီးတော့ဆက်ပြီးတော့ရှင်းပြပေးသွားပါမယ်။ဆိုတော့ကျွန်တော်တို့ဒီ forex trading ကိုကျွန်တော်အနေနဲ့ပြုလုပ်တဲ့အခါမျိုးကြရင်ပေါ့နော်ကျွန်တော်တို့သိရှိရမယ်ဒီအခြေခံချက်လက်တွေရှိတယ်ပေါ့နော်။ဆိုတော့ဟိုကျွန်တော်အနေနဲ့တကယ် formula ကြီးကိုကျွန်တော်မသွားခင်မှာကျွန်တော်အနေနဲ့ဒီမှာဒီ trading ပြုတဲ့အခါမှာအခြေခံအပြင်သိရမယ်ဒီ risk management အခြေခံအကြောင်းလေးကိုကျွန်တော်ရှင်းပြပေးခြင်းပါတယ်ဆိုတော့ဟိုတကယ်တမ်းကျတော့ဒီတွက်တဲ့ဟာတွေကိုဒီ website ထဲမှာသွားပြီးတော့ကိုလိုအပ်တဲ့ပြပမာဏထည့်လိုက်တယ်ပတ်စံထည့်လိုက်တယ် risk management risk ပမာဏထည့်လိုက်ပြီးဆိုတာနဲ့ automatic ကိုတစ်ခါလေကျွန်တော်တို့ကိုတွက်ချပေးသွားမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အခုတကယ်ဟိုတွက်ချပေးသွားဖြစ်ပါတယ်ဒါပေမဲ့တခုရှိတာက trader တယောက်အနေနဲ့ကိုကလောက်တော့မယ်ကိုကယက်တည်ခြင်းလဲဆိုရင်တော့ဒီ website မပါလဲကိုကနေ manual ထွက်တက်ဖို့လည်းလိုပါတယ်ဆိုတော့ကျွန်တော်အနေနဲ့ဘူတူတာအလုံးကကျွန်တော်တစ်ချက်ရှင်းပြပေးသွားပါမယ်ဆိုတော့ပထမအဆုံးအနေနဲ့ကျွန်တော်ကဒီ risk position sizing လို့ခေါ်ရဲပေါ့နော်ကိုရဲ့ပတ်စံဘယ်လောက်ရှိရဲဆိုရင်ကိုမှာပတ်စံဘယ်လောက်ရှိရဲပြီးတော့ကိုထားမဲ့ stop loss ကဘယ်လောက်ရှိရဲကိုဘယ်လောက် risk ပမာဏအောင်သိရဲဆိုရင်ဒီ trading မှာဘယ်လောက် loss size ဝယ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တစ်ချက်သိဖို့ရင်ကျွန်တော်တို့ကအဲ့ကောင်တွေတွက်ဖို့ရင်ကျွန်တော်အရင်သိရမယ့်အခြေခံအချက်လက်လေးကိုကျွန်တော်အရင်ရှင်းပြပေးခြင်းပါတယ်ပထမဆုံးတစ်ခုကဘာလဲဆိုတော့ကျွန်တော်တို့ standard contract size လို့ခေါ်ပါတယ် standard contract size ဆိုတာဘာလဲဆိုရင်ကျွန်တော်တို့က currency standard contract size ကဘာလဲဆိုတော့ကျွန်တော်တို့ဒီအကိုရောင်းဝယ်လုပ်တဲ့အခါမှာကျွန်တော်စံသတ်မှတ်ချက်နေနဲ့ပါဝင်သောပမာဏလို့ကျွန်တော်ကနေပြောလို့ရပါတယ်ကျွန်တော်တို့ကဒီပေါ့နော် currency ပေါ့ကျွန်တော်တို့ဒီ currency မှာဆိုရင်ကျွန်တော်တို့ဒီ trade မယ်ဆိုရင်ဒီ1 lot ပေါ့နော် 1 lot ကျွန်တော်တို့အခြေခံသတ်မှတ်ထားတဲ့ lot လို့ခေါ်တယ်ပေါ့နော်အဲ့ lot မှာကျွန်တော်ပါဝင်တဲ့ပမာဏက1 lot ဆိုတာဘာလဲဆိုရင်တော့ तू ကပြောမယ်ဆိုရင် standard contract size ပဲကျွန်တော်တို့တွက်တဲ့အခါမှာအခြေခံစံထားပြီးတွက်တဲ့ကောင်ပေါ့နော်ဆိုတော့ currency 1 lot ကိုကရောင်းဝယ်လုပ်မယ်တနည်းအားဖြင့် currency standard contract size 1 lot ကိုကလုပ်မယ်ဆိုရင်သူ့မှာပါဝင်တဲ့ပမာဏဒီ3000ဖြစ်ပါတယ်တဲ့သိဝယ်တိုင်းနာမှာတော့တကယ်လို့ကိုက USD နဲ့စုံနေဆိုတော့ USD တသိန်းပေါ့နော်တကယ်လို့ကိုက JPY နဲ့စုံနေဆိုရင်တော့ USD JPY ဆိုရင် JPY နဲ့စုံနေဆိုတော့အဲ့တသိန်းကြီးရန်တသိန်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အကြမ်းများအဖြစ်မှတ်ယူမယ်ဆိုရင်တော့တသိန်းကိုကျွန်တော်ကနေပြီးတော့မှတ်ယူရပါတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ကကဘာရွှေကိုကျွန်တော်ကရောင်းဝယ်လုပ်မယ်ဆိုရင်ကဘာရွှေမှာပါဝင်တဲ့ standard contract size ပေါ့နော်ဒီ gold standard contract size ဒီဘယ်လောက်လဲဆိုတော့သူဒီ100အောင်စပါဝင်ပါတယ်သဘောတရားကလက်ရှိမှာ1အောင်စကိုကဘာရွှေက180050ပေါက်တယ်ဆိုရင်အောင်တလော့ရောင်းဝယ်လုပ်တယ်ဆိုရင်တလော့မှာအောင်စ100ပေါက်ပါတဲ့အကြောင်းကို13500နဲ့ညီမျှပါတယ်အဲ့တော့ကိုကကမ္ဘာရွှေကိုတလော့ trade တယ်ဆိုရင်ဒေါ်လာ13500ပမာဏနဲ့ညီမျှသောပတ်စံပမာဏကိုအရောင်းဝယ်လုပ်တယ်လို့ကျွန်တော်အနေနဲ့ဆိုလို့ရပါတယ်တရားအောင်စပါဝင်ပါတယ်နောက်တစ်ခုကsilver ကိုရောင်းဝယ်လုပ်တယ်ဆိုရင် silver ရဲ့ standard contract size ကဘယ်လောက်ရှိလဲဆိုရင်တလော့မှာ5000အောင်စရှိပါတယ်လက်ရှိမှာကျွန်တော်တို့လက်ရှိမှာဆိုရင်ကျွန်တော်တို့ဒီ silver မှာရှိတဲ့ပေါက်ဈေးဒီ20ဆိုရင်ကျွန်တော်ဒီဘလောက်ရှိလဲဆိုတော့ကျွန်တော်အလုံးအဖြစ်ကျွန်တော်သူ့ရဲ့တန်ဖိုးကဒေါ်လာ3000ရှိပါတယ်ဆိုတော့2 5 10ဆိုတော့ကျွန်တော်ကဒေါ်လာ3000ရှိတာကိုကျွန်တော်တို့ကတွားပြီးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒါပါလဲဆိုတော့ဒါ silver ရေဒါ contract ဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ crude wine ပေါ့နော် crude wine ဆိုရင်ကျွန်တော်ကဘာလဲဆိုတော့ဒီသူ့မှာ1000 barrel ပေါ့နော် C1000 ရှိရဆိုပါဆိုသူ့မှာပါတဲ့ contract size ကဘလောက်လဲဆိုရင်သူဒီ1000 barrel ဖြစ်ပါတယ်1000 barrel ဆိုရင်သူကတလော့ထွက်တယ်ဆိုရင် C1000 trader နဲ့ညီညာပါတယ်အဲ့တော့ကိုကဒီလက်ရှိပေါက်ဈေးမှာရင်းနှံဈေးက80ဆိုရင်ကျွန်တော်တို့ကတလော့ဝယ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီဒေါ်လာ8000ဘူးနဲ့ကျွန်တော်ဒီတွားပြီးတော့ညီရပါတယ်ဆိုတော့ဒါဆိုရင်ကျွန်တော်တို့ကကိုတလော့ဝယ်လိုက်တိုင်းမှာပါဝင်တဲ့ပတ်စံပမာဏကိုကျွန်တော်ဒီတွားပြီးတော့သိရှိသွားမှာဖြစ်ပါတယ်ကျွန်တော်တို့ပေါ့နော်ဒီ standard contract size တွေကိုကျွန်တော်သိပြီးွားတဲ့အခါမှာကျွန်တော်တို့ဒီ position sizing တွက်ဖို့အတွက်ပေါ့နော်ကျွန်တော်ဒီမှာ low at the pip value ကိုကျွန်တော်သိဖို့အတွက် pip value ရဲ့ formula ကိုလည်းကျွန်တော်သိဖို့လိုအပ်ပါတယ်တပစ်မှာတပဲတူရဲ့ဒိဋ္ဌိကိုမြန်မာလိုဘာသာပြန်မယ်ဆိုရင်တော့တပစ်မှာရှိတဲ့ပမာဏပေါ့နော်ကျွန်တော်တို့ဒီကမ္ဘာ financial market မှာဒီ zig zag ရွေ့ရဆိုတာကျွန်တော်ကအရင်ကျွန်တော်နေလားငါလားကိန်းကနန်းနေမြန်မာကြက်ငွေတို့မျိုးပေါ့နော်အရင်ရွေ့တာမဟုတ်ဘူး तू ကဘာလဲဆိုတော့ तू ကဒီတသမာနောက်ကကိန်းကနန်းနေပဲရွေ့ရဖြစ်ဖြစ်ကြအောင် तू ကအဲတသမာနောက်ကိန်းကနန်းနေကိုကျွန်တော်အခေါ်အဝါအချင်းကျွန်တော်ဒီပစ်လို့ခေါ်ရပေါ့နော်တသမာ၄နေရတသမာ၂နေရအစရှိတဲ့ဖြင့်ကျွန်တော်ခေါ်ကြပါတယ်ဆိုတော့ဒီပင်မဲ့ပစ်ဘဲသူရဲ့ formula ဘာလဲဆိုတော့ contract side နဲ့ကျွန်တော် place of bid ဖြစ်ပါတယ်contract size ကပါလဲဆိုတော့ကျွန်တော်အခုဒီမှာပြောထားတယ်ဒီရောင်းဝယ်လုပ်တဲ့အခါမှာတလော့မှာပါဝင်သောပမာဏဖြစ်ပါတယ်
place of pit ဆိုတာဘာလဲဆိုတော့ပစ်ထားသူရဲ့နေရာဖြစ်ပါတယ်ဆိုတော့ဒီ place of pit ဆိုတာပစ်ထားသူရဲ့နေရာဖြစ်ပါတယ်ဆိုတော့ဒီ place of pit ရဲ့ဒီကိုရောင်းဝယ်လုပ်မဲ့ company ရဲ့ place of pit ကဘယ်နေရာမှာထားသူလဲဆိုတော့ကျွန်တော်တစ်ချက်ပြလိုက်ကြည့်ပါမယ်ကျွန်တော်ဒီ currency ပေါ့နော်ကျွန်တော်ဓမ္မက currency ဥပမာပေးထားပါတယ်ကျွန်တော်ဒီ currency မှာဆိုရင်ကျွန်တော်တို့ကဂျပန်ယန်ကနေလို့ဂျန်တဲ့ဒီငွေကြီးမှန်တယ်များဆိုပါလို့ USD လည်းပါတယ်ဂျပန်ရဲ့မပါတဲ့ငွေကြီးအတွဲတွေမှန်များသည်တသမာနောက်က၄နေရာနောက်ကိုတပစ်လို့ရေးပါတယ်4 decimal place ကိုတပစ်လို့ကျွန်တော်ရေးပါတယ်ဆိုတော့ကျွန်တော်ဂျပန်ယန်ကျွန်တော်ပြောရတဲ့အခါမှာကျွန်တော်ကွန်ပစ္စည်းတွေတထုတွေအကုန်လုံးတော့တသမာနောက်က2နေရာမြောက်ကိုကျွန်တော်ဒီတပစ်လို့ကျွန်တော်ရေးပါတယ်ဆိုတော့ဒါပါလဲဆိုတော့ပစ်ထားသူရဲ့နေရာပါဆိုတော့ဒါကိုကျွန်တော်တစ်ချက်သိရပါပြီပြီး position sizing ရဲ့ for calculation ကဘာလဲဆိုတော့ capital ပေါ့နော်ကိုမှရှိတဲ့အရင်းကြီးပမာဏရဲ့ကိုကဘလောက် risk ယူမလဲဆိုတာရယ်ဆိုပါတော့ 1% လား 2% လားပေါ့နော်အဲ့ဒါရယ်ပြီးွားတဲ့အခါမှာအောက်မှာဆိုရင်ကျွန်တော်ဒီ pit difference ရယ် pit difference ဆိုတော့ကျွန်တော် stop loss ကနေပြီးတော့ entry ပေါ့နော် entry ကနေ stop loss ပေါ့ကျွန်တော်ဘလောက် entry ဝင်မလဲဘယ်နှမှာ stop loss ထားမလဲအဲ့နှစ်ခုကြားမှာရှိရယ်အကွာဝေးပမာဏရယ်ပြီးွား pit value ဆိုတာဒီတစ်ပတ်မှာရှိရယ်ကိုရောင်းဝယ်လုပ်မဲ့ company ရယ်တစ်ပတ်မှာရှိရယ်တန်ဖိုးရယ်ကိုကျွန်တော်တို့ဒီကောင်တွေကိုမြှောက်မယ်အပေါ်ကောင်တွေမြှောက်မယ်မြှောက်ပြီးွားတဲ့အခါမှာအဲ့နှစ်ခုစိုက်တဲ့အခါကျရင်ကျွန်တော်ဒီဝင်ရမဲ့ loss size ပမာဏကိုရရှိလာမှာဖြစ်ပါတယ်ဆိုတော့ဆက်ကြည့်ကြည့်အောင်အခုဒီမှာဆိုရင်ကျွန်တော်ကpit value calculation ကိုကျွန်တော်တို့အခုဒီမှာတွေ့မယ်ဆိုပါဆိုပါတော့သူရဲ့ဒီ pit value formulation ကကျွန်တော် contract side နောက် place of pit ပေါ့နော်ဒါကျွန်တော်နားလည်အောင်ကျွန်တော်ဒီမှာစာနဲ့ကျွန်တော်ဒီချာရှင်းပြပေးတာဖြစ်ပါတယ်အခုဒီမှာကိုကရွှေကိုကျွန်တော်တို့ရောင်းဝယ်လုပ်မယ်ဆိုရင်ရွှေရဲ့ဒီပြောမယ်ဆိုရင်သူရဲ့ contract side ကသူရဲ့ formula ဒီ contract side နောက် place of pit ဆိုတော့ရွှေရဲ့ contract side ဒီသူက100ဖြစ်ပါတယ် place of pit ကဒသမ2နေရာဖြစ်ပါတယ်ကျွန်တော်ရွှေမှာဆိုရင်ဂျပန်ယန်ရွှေ commodity ဆိုရင်2နေရာဖြစ်ပါတယ်ဆိုတော့ဒသမ2နေရာနဲ့ကျွန်တော်ဒီအောင်စက်တရားနဲ့လောက်ချိုက်တဲ့အခါမှာဆိုရင်သူကဝမ်းရပါတယ်အားပါတယ်ဆိုတော့ဒေါ်လာဖြစ်ပါတယ်ဆိုတော့ရွှေရဲ့တပစ်အတကြဒီဒေါ်လာတန်ဖိုးရှိရလို့ကျွန်တော်ပြောလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီတပစ်ဆိုတာကဘာလဲဆိုတော့တပြားကိုကိုးစားပြုပါတယ်အင်္ဂလိပ်ပြောမယ်ဆိုစင်ပေါ့ဗျာဆိုတော့ကျွန်တော်တို့ဒီကျွန်တော်ညီမလို့ကျွန်တော်နားလည်အောင်ပြောမယ်ဆိုရင်တော့တကြက်ပေါ့ဗျာတကြက်ဆိုတာကျွန်တော်တက်ပွားအောင်ပြောတာပေါ့ဒီတကြက်မှာကျွန်တော်ဘယ်လောက်ရှိလဲဆိုရင်ကျွန်တော်ဒီပြား100ရှိပါတယ်ပြား100ရှိပါတယ်တနည်းအားဖြင့်ကျွန်တော်1ဒေါ်လာမှာဆိုရင် 100 cent ရှိပါတယ်အဲ့ဒါသဘောတရားဘာလဲဆိုတော့ကျွန်တော်ဒီကိုကတော့ပေါ့နော်ဒီရွှေကို1860ကနေဝယ်ထားလို့1860မှာကိုကတလော့ဝယ်ထားရဲဆိုရင်1861ကိုရောက်သွားပြီဆိုတာနဲ့ဒါ1 point ရပါတယ်ပေါ့နော်1 point မှာကိုကပြား100ရှိရဲဆိုတော့တပစ်တန်ဖိုးကတလော့ထွက်တယ်ဆိုရင်တပစ်ကတန်ဖိုးကတကြက်ဖြစ်တယ်ဆိုတော့ဒီ1 point ရပါတယ်ဆိုရင်ပြား100ရပါဖြစ်တဲ့အကြောင်းသူဒီဒေါ်လာ100နဲ့ညီတာပါတယ်အဲ့တော့ကျွန်တော်ကအကြမ်းများအဖြစ်ပြောမယ်ဆိုရင်ရွှေတလော့ထွက်ပြီဆိုတာနဲ့တလော့ထွက်လိုက်ပြီဆိုတာနဲ့1 point အတက်ကြတိုင်းမှာကျွန်တော်ဒီဒေါ်လာ100အရှုံးမြတ်ရှိရဲလို့ကျွန်တော်အနေနဲ့ပြောလို့ရပါတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီဒါရေနံပေါ့နော်ရေနံဆိုရင်ကျွန်တော်တို့ရဲ့သူ့ရဲ့ဒီ contract size ကဘယ်လောက်လဲဆိုတော့သူက1000ဖြစ်တယ်ပြီးွားတဲ့အခါမှာသူ့ရဲ့ place of pit ဒသမ2နေရာဖြစ်တယ်ပေါ့နော်အဲကိုကတလော့ဝယ်လိုက်ပြီဆိုတာနဲ့ဘယ်လောက်ဖြစ်သွားမလဲဆိုရင်တပစ်အတက်ကြမှာကျွန်တော်တို့10ဒေါ်လာရှိရဲအတွက်ကြောင့်ဟိုသူဒီသွားဒီ10ဒေါ်လာဖြစ်တဲ့အတွက်ကြောင့်သူဒီတလော့ trade တိုင်းမှာဒီတပစ်ရွေးသွားတိုင်းရွေးတိုင်းမှာပေါ့နော်ကျွန်တော်တို့ဒီဒါ10ဒေါ်လာရှိပါတယ်ကိုကတကယ်လို့ဆိုပါဆိုကိုကပေါ့နော်ဒီရင်းနှံဈေးကိုက89ကနေပြီးတော့80ကိုကဝယ်ထားလို့80ဖြစ်သွားတပိုင်းတက်သွားပြီဆိုရင်တပိုင်းမှာပစ်တရားရှိတဲ့အတွက်ကြောင့်ကိုကျွန်တော်တို့ရဲ့သူ့ရဲ့အကျိုးမြတ်ကဘယ်လောက်ဖြစ်သွားမလဲဆိုရင်ဒေါ်လာ1000နဲ့ညီညာဖြစ်ပါတယ်ဒါပါလဲဆိုတော့ကိုကရင်းနှံဝယ်တဲ့အခါမှာရရှိတဲ့အကျိုးမြတ်ဖြစ်ပါတယ်တကယ်လို့ကိုကအောက်ကိုတပိုင်းအောက်ကျသွားမယ်တနည်းအားဖြင့်ကျွန်တော်ဒီပြားတရားပစ်တရားအောက်ကျသွားမယ်ဆိုရင်ဒေါ်လာ1000ရှုံးသွားမှာဖြစ်ပါတယ်ဒါပါလဲဆိုတော့ဒါကဘာရင်းနှံရဲ့ခွဲခြားမှုပုံစံဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ saver ပါ saver ဆိုကျွန်တော်ဒီ5000ပေါ့နော်ကျွန်တော်ဒီ saver ကိုတစ်စက်က5000သူရဲ့ဒီ place of pit ဒီဒသမ2နေရာမှာဖြစ်တယ်ဆိုတော့ပြောက်ချိုက်တဲ့အခါမှာကျွန်တော်ဒီဒေါ်လာ50ဖြစ်တယ်အဲ့တော့ရွှေမှာတပစ်အတက်ကြတိုင်းမှာသူရဲ့ဒီကုန်ကျစရိတ်ကသူရဲ့ဒီအရှုံးမြတ်ကဘယ်လောက်ရှိလဲဆိုတော့ဒေါ်လာ50ကျွန်တော်သွားပြီးကျွန်တော်ရှိပါတယ်ဒါပါလဲဆိုတော့ saver ပါဆိုတော့ saver ပြီးွားတဲ့အခါမှာအခုဂျပန်ယန်နေပေါ့နော်ကျွန်တော်အခုဒီမှာဟိုဒေါ်လာမှာကျွန်တော်ဒီ currency ပေးရမှာဆိုရင်ဂျပန်ယန်ကလွယ်လို့ဂျန်တဲ့ကောင်လေးကုန်တော့ဒသမနောက်က4နေရာရောက်ပေါ့နော်ဆိုတော့အခုဒီမှာတော့ဂျပန်ယန်က2နေရာရောက်ပေါ့ဆိုတော့ကိုကဂျပန်ယန်တွဲကိုကထိတ်ပြီဆိုပါဆိုဂျပန်ယန်နဲ့ဆုံးသက်တဲ့ငွေကြေးတခုကိုကထိတ်မယ်ဆိုရင်ကိုကသူ့ရဲ့ contract size ကတသိန်းထည့်တယ်ဒါပေမဲ့အတသိန်းကြီးယန်တသိန်းဖြစ်တယ်ပြီးွားတဲ့အခါမှာကျွန်တော်ဒီ 0.01 နဲ့တသမသူ့ရဲ့ place of pit ဒီတသမ2နေပတ်ဖြစ်တဲ့အကြောင်းကိုဖျောက်ချိုက်တဲ့အခါမှာဆိုရင်ကျွန်တော်ဒီ1000ရလာတယ်အဲ့1000ဘာလဲဆိုတော့1000ယန်ဖြစ်ပါတယ်အဲ့1000ယန်ရပြီးွားတဲ့အခါမှာကျွန်တော်ဒီပြန်ပြီးတော့ဒေါ်လာအနေနဲ့ပြောင်းဖို့အတွက်ဆိုရင်ကျွန်တော်လက်ရှိပေါက်ဈေး USDJPY ဈေးနဲ့ကိုပြန်ပြီးချိန်ပြီးတွဲချိုက်တဲ့မှာဆိုရင်အကြမ်းများအားဖြင့်သူ့ရဲ့တပစ်တန်မှုက8.8ဒေါ်လာဖြစ်ပါတယ်။အဲ့တော့ကိုက USDJPY ငွေကြေး currency ကိုတလော့ဝယ်ရစဉ်တပစ်အတကြတိုင်းမှာဒေါ်လာ8.8ရှိရလို့ကျွန်တော်အနေနဲ့ပြောလို့ရပါတယ်။ဆိုတော့ကျွန်တော်တို့တကယ်လို့ဒီ JPY မပါတဲ့ pair ကိုထိတယ်ဆိုရင်တော့ကျွန်တော်ဒီတသိန်းတော့တသိန်းပဲ။ဒါပေမဲ့ဒီမှာထည့်ပျောက်တဲ့ကောင်ဒီတသမနောက်က4နေရာမြောက်ကိုကျွန်တော်ဒီတပစ်လို့ခေါ်ပါတယ်။4 decimal place ရှိတယ်ပေါ့နော်။အဲ့ဒါကိုကျွန်တော်ထည့်ပြီးတော့
မြောက်ချိုက်တဲ့အခါမှာဖြစ်သွားလဲဆိုတော့ဒသမလေးလုံးဖြတ်တဲ့အချိန်မှာကျွန်တော်ဆယ်ဒေါ်လာရပါတယ်အဲ့တကူကဒီ euro usd euro gbp usd usd နဲ့အဆုံးသက်တဲ့ငွေကြေးတွေကိုထိုက်တယ်ဆိုရင်တလော့ထိုက်တိုင်းမှာတစ်ပက်အတက်ကြသည်ဆယ်ဒေါ်လာကျွန်တော်အရှုံးမြတ်ရှိပါတယ်အဲ့တော့ဘာလဲဆိုတော့ဒီမှာတစ်ခုရှိတာဘာလဲဆိုတော့ကျွန်တော်ဒီတခြားပုံနော် gpy နဲ့မဆုံးမဲနဲ့ကျွန်တော် aud နဲ့ဆုံးတဲ့ကောင်းလေးရှိတယ် gbp နဲ့ဆုံးတဲ့ကောင်းလေးရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးရှိရဆိုရင်သူရဲ့ပြန်ပြတ်တန်မှုကတော့30ပတ်ချလေးသွားပါတယ်ကျွန်တော် more or less ပေါ့နော်ဆိုတချို့စဉ် 9.6 တချို့က9.8 တချို့သည် 8.8 ပေါ့အစရှိတဲ့ဖြင့်ကျွန်တော်တို့ဒီသွားပါတယ်ဒါပေမဲ့ပြန်ပြတ်ခြင်းအဖြစ်ဒီ currency trade တဲ့အခါမှာတပစ်တက်ကြမှာဖြစ်ပေါ်တဲ့တန်မှုဒီ10ဒေါ်လာပတ်ချလေးမှာသွားပြီးကျွန်တော်တို့ကရှိပါတယ်โอเคဒါဆိုရင်ကျွန်တော်တို့ဒီ dip value ရဲ့အကြောင်းသိသွားပြီးပြီးသွားတဲ့အခါမှာဒီပုံမှာရှိတဲ့ဒီ control side တွေအကြောင်းကျွန်တော်သိပြီးသွားတဲ့အခါမှာသူ့ရဲ့ formula ကိုကျွန်တော်ဥပမာနဲ့တော့ရှင်းပြပေးထားပါတယ်ဒါကတော့ website မှာကိုကသွားပြီးတော့ကွက်ပြလိုက်အောင်ပါပဲအခုဟုတ်ပြီကျွန်တော်တို့ကအခုကမ္ဘာရွှေကိုကျွန်တော်က position sizing ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်ကအခုကို့မှာပေါ့နော်ရှိတဲ့ပတ်စံပေါ့ကို့မှာဒေါ်လာ3000ရှိတယ်ကိုကသူ့ရဲ့ formula ကြီး capital ရဲ့ risk ရဲ့ store လုပ်ထားမဲ့ပမာဏပမာဏရဲ့ပြီးပေ value တစ်ပတ်ကတန်ဖိုးရဲ့ကိုကသိရသိသွားပြီဆိုရင်ကျွန်တော်ဒီformula တိုင်းကျွန်တော်ဒီတွားလို့ရပါတယ်အဲ့ဒါဘာလဲဆိုတော့ number 1 chain နဲ့ capital နေရာမှာကျွန်တော်ဒီပတ်စံကျွန်တော်တို့အခုဆိုပါဆိုကို့မှာဒေါ်လာ3000ရှိရင်3000ထည့်ပါမယ်ပြီးရင်ကျွန်တော် 1% ကိုယူမဲ့ risk က credit account မှာ 1% ယူမဲ့ဆိုရင် 1% ထည့်ပါမယ်ဒါပေမဲ့တခုရှိတာက percent တွေကိုတန်းပြီးနှောက်လို့မရတဲ့အတွက်ကြောင့်ကိုဒီ percent ကိုကင်းကင်းနဲ့ပြပြကင်းကင်းနဲ့ပြကျွန်တော်ပြောင်းဖို့လိုပါတယ်ပြောင်းတဲ့အခါမှာကို100နဲ့စားပေးဖို့လိုပါတယ် percentage ကိုပြောင်းရင်လည်း100နဲ့မြောက်မယ် percentage ကနေကင်းကင်းနဲ့ပြောင်းရင်လည်းဆိုတော့ကျွန်တော်ဒီ100နဲ့ကျွန်တော်စားပါမယ်စားတဲ့အခါမှာဖြစ်သွားမယ်ဆိုတော့0.03 ဆိုဖြစ်သွားတဲ့အခါမှာကျွန်တော်ဒီ0.003ဖြစ်သွားတဲ့အခါမှာဘာဖြစ်သွားမလဲဆိုတော့ဒီလိုမျိုး0.003 နဲ့ 0.003 နဲ့ပြီးသွားတဲ့အခါမှာတော်တော်လေးမြတ်ချိုက်တဲ့အခါမှာကျွန်တော်ဒီဒသမနှလုံးဖြတ်ချိုက်တဲ့အကြောင်းကိုကျွန်တော်ဒီ30ရလာပါတယ်ကိုကဆိုပါဆိုဒီ trade တဲ့အခါမှာကိုက trade stop 5 point ပေးမယ်5 point ဆိုဆိုပါဆိုကိုကဝယ်တဲ့ပမာဏသည်1850မှာဝယ်ထားတယ် stop loss ကိုကျွန်တော်က1845မှာပေးထားရစဉ်အဲ့ဒါဒီ5 point ဖြစ်ပါတယ်5 point ဆိုတာဒီ block ညီများလဲဆိုတော့ pip 900နဲ့ညီများပါတယ်အဲ့ဒါကျွန်တော်ဒီ pip 900ကိုကျွန်တော်ဒီမှာထည့်လိုက်မယ်ထည့်လိုက်မယ်ပြီးသူရဲ့တပစ်တန်ဖိုးကတစ်ချက်ဖြစ်တဲ့ကြောင်းကို pip 900နဲ့တစ်ချက်နဲ့ပတ်တော့900 30ကို900နဲ့စာချိုက်တဲ့ခါမှာဘယ်လောက်ရလဲဆိုတော့ကျွန်တော်ဒီမှာ 0.06 loss ဆိုတော့ဒီမှာတန်းပြီးတော့ထွက်လာပါတယ်ဒါပါလဲဆိုတော့ကိုကဒီပတ်စံ3000ရှိလို့ကိုက stop loss 5 point ထားမယ်ဆိုရင်ကိုဝင်ရမယ့် loss size ဒီ 0.06 တော့ဖြစ်ပါတယ်တကယ်လို့အဲ့ trade ကြောင်ကိုက trade လို့ကိုကတကယ်လို့အပေါ်5 point တက်တယ်ဆိုရင်လည်းကျွန်တော်ရရှိမှတ်မှတ်ဒီဒေါ်လာ30ဖြစ်ပြီးတော့တကယ်လို့ကိုက5 point ရှုံးမယ်ဆိုရင်ကျွန်တော်ရှုံးပမာဏဒီဒေါ်လာ30ဖြစ်ပါတယ်ကိုသတ်မှတ်ထားတဲ့ဘောင်တွင်းဖြစ်တဲ့ဒေါ်လာ3000ရဲ့1%ဘောင်တွင်းမှာတော့ကျွန်တော်ဒီရှုံးသွားဖြစ်ပါတယ်ဒေါ်လာ40 50ကျွန်တော်မရှုံးတော့ပါဘူးကိုသတ်မှတ်ထားတဲ့ဒေါ်လာ30ဘောင်တွင်းမှာလည်းရှုံးဖို့အတွက်စီတန်တက်မဲ့ချန်နယ်နဲ့ position size ကိုကျွန်တော်ဒီပြုတာဖြစ်ပါတယ်။ဒီကောင်လေးကိုတော့တကယ်တမ်းကျတော့ကျွန်တော်ဒီ manual လက်ပြီးတော့ chart တွေ့ဆရာမလို့ကျွန်တော်အနေနဲ့ဒီ position sizing calculator website မှာသွားပြီးတွေ့တာနဲ့ကျွန်တော်အနေနဲ့အားရှိတာဖြစ်ပါတယ်။ဆိုတော့အခုဒါဆိုရင်ကျွန်တော်တို့ဒီလက်ရှိကျွန်တော်တို့အခုတွားတဲ့ဒီ position sizing ပေါ့နော်ကျွန်တော်ဒီသင်ခန်းစာကိုကျွန်တော်တစ်ချက်ကြည့်ကြည့်အောင်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်အခုဘာလုပ်မလဲဆိုရင်ကျွန်တော်တို့ကဒါအရင်ဆုံးပေါ့နော်ကျွန်တော်တို့ position sizing calculator ကိုကျွန်တော်ပြောင်းမယ်ပေါ့နော်ဆိုတော့ foreign မှာကျွန်တော်ဒီ position sizing calculator ကိုကျွန်တော်ပြောင်းမယ်ပြီးသွားတဲ့အခါမှာအခုဘာလုပ်ကြမလဲဆိုရင်ကျွန်တော်တို့ဒီ trading view chart တွေကိုကျွန်တော်အရင်ဝင်လိုက်မယ်ပေါ့နော် trading view chart တွေကိုကျွန်တော်တို့ကအရင်ဝင်လိုက်မယ်ဝင်လိုက်မယ်ပေါ့နော်အဲကိုကတကယ်လို့ MD4 တုံးနေဆိုရင်လည်း MD4 နဲ့ကျွန်တော်ရပါတယ်အခုဒီနေရာမှာတော့ကျွန်တော်ဒီ trading view နဲ့ပဲကျွန်တော်တစ်ချက်ပြပြပေးလိုက်ပါမယ်နော်ဟုတ်ပြီကျွန်တော်တို့ AUD USD ကိုကျွန်တော်အခုရောင်းဝယ်လုပ်ချင်တယ်ပေါ့ကျွန်တော် 1 hour channel ပြပါမယ်အခု 1 hour channel မှာကျွန်တော် D0 ကိုကြိုက်လို့ကိုကဝယ်မယ်ဆိုပါစို့ဝယ်မယ်ဆိုရင်အခုကျွန်တော်တစ်ချက်ဟို measurement tools နဲ့ကိုကတိုက်လိုက်မယ်ပေါ့နော်အခုဒီမှာအောက်မှာလည်းရှိပါတယ်အခုကျွန်တော်အခုဒီမှာဝယ်ပြီဆိုပါဆိုဝယ်မယ်ဆိုရင်ကျွန်တော်ဒီအခုဒီမှာဆိုရင်price range ပေါ့နော်အခုဒီမှာဝယ်ပြီပေါ့ကိုကဝယ်ချင်တာဒီမှာဝယ်မယ် stop loss ဒီအောက်မှာထားမယ်ဆိုပါဆိုအခုဒီမှာဆိုရင်ဘယ်လောက်ရှိလဲဆိုရင်ဒီမှာပြပေးထားသည်ဒီ USD နဲ့ဆုံးတဲ့ကောင်းဆိုရင်တသမာနောက်က2နေရာဘက်ကိုကျွန်တော်တသမာနောက်က4နေရာဘက်ကိုယူတဲ့အခါမှာဒီနောက်က3မကြည့်တော့ဘူးဘယ်လောက်ရှိလဲဆိုရင်ဒါဆိုရင် 12 bit ရှိတယ်ပေါ့နော်ဒီမှာလည်းပြပေးထားတယ် 12.3 bit ရှိတယ်လို့ပြပေးထားတယ်ကျွန်တော်တို့ကဒါ 12 bit လို့ကျွန်တော်အနည်းဆုံးကျွန်တော်ယူလိုက်ပါမယ်နော်အဲဒါကိုက AUD USD ကိုကtrade ချင်တဲ့အခါမှာဒီမှာ buy မယ်ဆိုရင်ဒီမှာဒီ level မှာပိုင်မယ်။ဒီအောက်ခြေမှာထားမယ်ဆိုရင်အကွာဝေးရတာဆိုရင် 12 bit ရှိတယ်ပေါ့နော်။ဒါ time tools ကတော့ price range လို့ခေါ်ပါတယ်။ကျွန်တော်ဒီညာဘက်ချမ်းမှာကျွန်တော်တို့ဒါကြည့်လို့ရတယ်ပေါ့နော်။ဒီမှာလဲဆိုတော့let me check ။ဒီမှာပေါ့နော်ကျွန်တော်ဒီမှာ price range ဆိုတာရှိရပေါ့နော်။ဒီကောင်ကျွန်တော်ဒီကြည့်လို့ရပါတယ်။ဆိုတော့အခုဒီမှာကိုက buy မီဆိုတာနဲ့ဒီဒါ 12 bit ဆိုသိပြီပေါ့နော်။သိပြီဆိုကျွန်တော်အခုဘာလုပ်မလဲဆိုတော့ position sizing စာကိုကျွန်တော်တွားမယ်။ပြီးကျွန်တော် currency pair မှာကျွန်တော်ဒီ AUD USD ကိုကျွန်တော်ရှာပါမယ်။ရှာမယ်ပြီးသွားတဲ့အခါမှာကျွန်တော်အခုဒီမှာကောင်းဆိုင်မှာကျွန်တော်ဒေါ်လာ5000ရှိရဆိုပါဆိုကျွန်တော်ဒေါ်လာ5000ကိုကျွန်တော်ထည့်ပါမယ်ပြီးသွားတဲ့အခါမှာ risk ကိုကျွန်တော် 1% ကျွန်တော်ယူပါမယ်ပြီး stop loss ကိုကျွန်တော်ဘယ်လောက်ရှိမလဲ 12 bit ထားပါမယ်ပြီးသွားတဲ့အခါမှာကျွန်တော်အခု calculation လုပ်တဲ့အခါကျရင်ကိုကတကယ်လို့ကိုကဒီ
1% ပေါ့9000ရယ် 1% ဒီ50ပေါ့နော်ကိုကဒီ trade တစ်ချောင်းမှာ50ပဲရှုံးခြင်းနေဆိုရင်ကျွန်တော်ဝင်ရမယ့်လွတ်ဆိုင်ကဘယ်လောက်ဖြစ်လဲဆိုတော့ $0.42 ပဲဖြစ်ပါတယ်ကိုကအဲ့ $0.42 loan နဲ့ကိုကဒီမှာဝင် market ထဲမှာကိုကဝင်လိုက်လို့ပေါ့နော်တကယ်လို့ကိုကရှုံးခဲ့ရယ်ဆိုရင်ဒီ level ကိုကဈေးရပေါ့နော်ဒီ direction အပြင်ကျွန်တော်ဒီအပေါ်မတက်ဖင်းနေတယ်ဘယ်လိုမတက်ဖင်းနေဒီကောင်ကဈေးလုံးအောက်ကိုပြန်ပြီးတော့ပြန်ချခဲ့ရယ်ဆိုရင်ကျွန်တော်တို့ရှုံးနေရှုံးပမာဏဘယ်လောက်ဖြစ်သွားမလဲဆိုတော့$50နဲ့ပဲအတိနဲ့ဖြစ်ချလာမှာဖြစ်ပါတယ်ဒါပါလဲဆိုတော့ကိုက trade တဲ့အခါမှာကိုရဲ့ရှုံးတဲ့ပတ်စံပမာဏကိုကိုအနေနဲ့ကန့်တက်ဖို့အတွက်ပြီးွားတဲ့အခါမှာကျွန်တော်ထိမ့်သိမ်းဖို့အတွက်ဆိုရင်ကျွန်တော်ကဒီ position sizing စာကိုကျွန်တော်ကကျင့်သုံးအောင်ဖြစ်ပါတယ်ဆိုတော့နောက်ထပ်ဥပမာတစ်ခုထည့်ပေးပါမယ်အဲ့ဒါပါလဲဆိုကျွန်တော်အခုရွှေကိုထည့်ကြည့်ပါမယ်နော်ရွှေကိုကျွန်တော်ဝယ်မယ်လက်ရှိမှာကျွန်တော်တို့ကကမ္ဘာရွှေကိုကျွန်တော်ဝယ်မယ်ဆိုပါသေးပါဘော1865ပေါ့နော်အခုကျွန်တော်ကဘိုင်းမယ်ဘိုင်းကို stop လို့ကျွန်တော် block ထားမယ်ဆိုရင်ကျွန်တော်ဒီ swing low အောက်မှာထားမယ်ပေါ့ဆိုတော့ pip လောက်ရှိလဲဆိုရင်ဒီမှာ1865 1855ဆိုဒီကောင်ကြီး 10.2 ဘာလောက်ရှိတယ်အတိအကျအနေနဲ့ပြောမယ်ဆိုရင်တော့6.63 point ရှိတယ်ပေါ့နော်ဆိုတော့6.63ဆိုကျွန်တော်ဒီအလဲပြောမယ်ဆိုရင်တော့ဒါ6.6 point လို့ပဲကျွန်တော်မှတ်ထားပါမယ်โอเคအဲ့ဒါ6.6 point ဆိုကျွန်တော်အခုမလုပ်နေဆိုတော့ကျွန်တော်တို့ကဒီမှာသွားမယ်သွားပြီးွားတဲ့အခါမှာအရင်ဆုံးကျွန်တော်တို့$80ဆိုပြီးကျွန်တော်တို့ဒါပြောင်းလိုက်မယ်ပေါ့နော်ပြောင်းလိုက်မယ်ပြောင်းပြီးွားတဲ့အခါမှာဒီdollar 9000 risk က 1% နဲ့ပြီး stop loss ကဆက်လိုက်ငါဒီကျွန်တော်ဝင် point ကဘယ်လောက်ရှိလဲဆိုတော့6.6 point ဆိုတော့ तू ကတပိုင်မှာပစ်တရာရှိရဲဆိုတော့6.6 point ဆိုတော့ तू ကဘာလောက်ရှိရဲဆိုတော့ပစ်960ရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့960ဆိုကျွန်တော်ထည့်လိုက်ပါမယ်ထည့်ပြီးွားတဲ့အခါမှာကျွန်တော်ဒီ calculation ကိုနှိမ့်လိုက်ပြီဆိုပါနဲ့ဒုံးဆိုပြီးတော့ကိုက $9000 ရှိတယ် stop loss ကိုကို6.6 point ထားတယ်ကိုက50ပဲရှုံးခံနေတယ်ဆိုရင်ဝင်ရမယ့် loss ကဘယ်လောက်လဲဆိုတော့ 0.05 လောက်ဖြစ်ပါတယ်အဲ့တော့ကိုကအရင်သိရမှာက instrument သိရမယ် risk ပမာဏထည့်ရမယ်ပြီးပစ်ပမာဏပေါ့နော်ကိုဘယ်လောက်ပစ်ပမာဏ stop loss ထားမလဲပေါ့နော်အဲ့ပမာဏတခုကိုကတိပြီဆိုပါနဲ့ထည့်လိုက်ပြီဆိုပါနဲ့အဲ့ကိုကဒီပေါ့နော်အဓိက9000မှာရဲ 1% 50ဝယ်ကိုကအရှုံးကန်နေတယ်ကိုက stop loss ပမာဏဘယ်လောက်ထားမလဲဆိုတိရယ်ဆိုရင်ထည့်လိုက်ပြီဆိုပါနဲ့ကိုက 0.05 ဆိုပြီးတခါတန်းပြီးတော့သူကိုတွက်ပေးလိုက်ကိုကတကယ်လို့အဲ့ပမာဏနဲ့ဝယ်လို့ကိုက trade လို့ညက်တယ်ဆိုရင်လည်းတကယ်လို့ 6.6 point ပေါ်တက်ရင်လည်းဒေါ်လာ50ညက်မယ်6.6 point အောက်ကိုကျသွားရင်ဒေါ်လာ50ရှုံးမယ်ဆိုရဲစာဘူးကွက်တီနေလဲကိုယ်ရရှိမှာဖြစ်ပါတယ်တကယ်လို့ကိုက 6.6 point နေရာမှာဆိုပါစို့ကျွန်တော်10 point နဲ့ထားပါတော့ဆို10 point နဲ့ကျွန်တော်ဒီ point 20လောက်ကိုတက်သွားပြီဆိုရင်ဒေါ်လာ50ညက်မှာဒေါ်လာ100ရရှိပြီးတော့1:2တချို့ရင်းပြီးနှစ်ချက်မြတ်တဲ့စာပေါ့နော်ကျွန်တော်50ရင်းပြီးတော့100မြတ်တဲ့ skin ပုံစံမျိုးကိုကျွန်တော်နေနေဒါ runner ဖြစ်ပါတယ်ဆိုတော့အခုကျွန်တော်ဒီအခုရှင်းပြပေးတဲ့စာဘာလဲဆိုတော့ကျွန်တော်အနေနဲ့ပေါ့နော်ဒါကိုက trade တဲ့အခါမှာ position sizing လို့ခေါ်ရဲကျွန်တော်ဒါဟိုဘလောက်ပမာဏကိုရဲ့ရင်းနှီးငွေကိုကိုကသိတယ်ကိုဘလောက် stop loss ထားမှာဆိုသိတယ်ပြီးတော့ကိုရဲ့ trade တစ်ခုဒီချိန်တိုင်းမှာရှုံးတဲ့ပတ်စံကိုကိုကကန့်တက်ခြင်းလေဆိုရင် position sizing ကိုကိုကမဖြစ်မနေကိုကရှင်းသုံးဖို့ကျွန်တော်တို့ကလိုအပ်ပါတယ်ဒါတချို့ဒီ currency ဒီ my facebook ထဲမှာမပါတဲ့ဒီ company ကြီးတွေရှိတယ်ပေါ့နော်ရင်းနှီးလို့ပါဆိုရင်မပါဘူးဒါပေမဲ့ကိုကနေကိုဆက်လာပြောတဲ့ဒီ manual ကိုကချက်တွက်လို့ရတယ် clutch တွက်တဲ့အခါမှာဆိုရင်လည်းတခါရတော့မှာပါနောက်ပိုင်းညာဖြစ်ဖြစ်နေသူရဲ့သဘောတရား calculation ကိုခုအနေနဲ့ပတ်မိသွားပါလိမ့်မယ်ဆိုတော့ဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီ risk management ကဏ္ဍမှာကျွန်တော်တို့အရေးကြီးရတာသင်္ချာကိစ္စနဲ့အခြေခံတစ်ခုကိုကျွန်တော်အနေနဲ့လက်ရှိသွားမယ်လို့ကျွန်တော်ယူကြည့်ပါတယ်တခြားဟို psychology အဖြစ်ပေါ့နော်ကျွန်တော် trader တယောက်အနေနဲ့သိရှိရမယ် risk management ချက်လက်တွေတော့ရှိပါသေးတယ်ဒါတွေတော့နောက်ထပ် video မှာထပ်ပြီးကျွန်တော်တင်ပြပေးပါမယ်ကိစ္စနဲ့အဖြစ် video ကတော့ဒီလောက်နဲ့တင်ကျွန်တော်တို့ဒါအားလုံးအတွက်အကျိုးရှိမယ်လို့ကျွန်တော်အနေနဲ့ယူကြည့်ပါတယ်ဒီလိုမျိုးကျွန်တော်တို့ education နဲ့ video တွေကိုကျွန်တော်တို့စောင့်ကြည့်ခြင်းနဲ့ဒီလို risk management နဲ့ပတ်သက်တာတွေ trading နဲ့ပတ်သက်တဲ့ stock forex ကုလူနဲ့ပတ်သက်တဲ့ဒီ content တွေပြီးတော့ညီမပြီးမှရှိရဲ့ကျွန်တော်တို့ဒီကနာမည်ကြီး legitimate ဖြစ်တဲ့ဆရာကြီးအကြောင်းသိခြင်းနဲ့ဆရာကြီးရဲ့ interview ဆရာကြီးရဲ့ကျွန်တော်တို့ user တွေအတွေ့အခေါ် user တွေသိခြင်းနဲ့ဆိုရင်ကျွန်တော် channel လေးကို like and subscribe လုပ်ထားလို့ရပါတယ်ကျွန်တော်တို့နောက်ထပ် video မှာထပ်ပြီးတင်ပြကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ